Will you accept or reject? Yes or no? Now, general, the cuckoo, like Hanekama, Yin Jesus, no thanks. Jesus, what did I mean? Yin like that. The Kalima general, Kaunjigo, general, Namalin and Ekama, Yan Kaun is Rajan Romati like the Kama, Yin Pay like me there. That's not Jerung and Mibari at Julia Kama, I am Sazi in the dress. Sa, sa, don't I? Sa, don't know Messiah in the Jira, David Jerome Matil of Sajan or Kongo Kanini, no, Yakan Nini Jira. I met Jerome Namaleo, do Yada, do ye Dambo, do ye Zichi, do Kakaria, Namale de Kama, Jerome Nienda de. Paya let General go Gongji be the Kama, General Tin, Hare Gongji, General Dre, Galay Dre Gongji got Yuli. I met the kid through sound rings when through and read he got a council Gongji. Nuyadi so in Boba with the non Nuyadi Wuka through Dre a council. Jump them as we jumping Kanima, Joboy at the day, Saudi at a council. Saturday. ตรุไม่ตีနိုင်ตรุอ่ะตรุอเมียนมาอายุก็อคูเฉยมาတော့ตรุอ่ะกองซုံးပဲอายุเตียวဝယ်နိုင်ပြီဆိုရင်ဒီအယုတ်ရပြီဆိုရင်အပတ်စံရှင်ဒီအထုတ်လိုက်ဝယ်စားပြလိုက်မယ်ဒီမဟုတ်ကိုเนาะသူတွက်ကအဲ့ဒါအကောင်းဆုံးပဲဒါပေမဲ့မိဘကပိုကောင်းတဲ့အပေးပဲမယ်ကျွန်တော်တို့ no thanks လို့ပြောဘူးတဲ့ချိန်နေအများကြီးရှိပါတယ်မရရင်နေပါစေတော့ပြီအဲ့ဒါမရရင်နေပါစေအဖေဒါပဲဝယ်ပေးအမေဟိုကောင်းနေဆိုတာကိစ္စမရှိဘူးဒီရပဲပေးအဲ့လိုကျွန်တော်တို့ဇွတ်တရလောက်ခဲ့တဲ့ကလေးဘွားကိုမှတ်မိပါတယ် ရှင်လူကခရင်ခန်းကြီးလေးငယ်23မှာအဘေပရောဖက်မြတ်မိမိနေရင်းမြို့၌မျက်နာမရတဲ့သခင်ယေရှုကိုယ်တော်တိုင်ပြောခဲ့တဲ့စကားဖြစ်ပြီးရှင်လူကခရင်ခန်းကြီး၄ဆိုတာယပောင်း၄၀အစာရှောင်ပြီးသူပြန်လာပြီးတရားစက်မှာပထမဆုံးတရားဟောတဲ့အချိန်မှာပြောသွားတဲ့စကားဖြစ်တယ်လူတွေကသူ့ကိုဟောလက်သမားရဲ့သားမဟုတ်ဘူးလားဒီလူငါတို့တည့်ရဲ့ရောတက်ရဲ့သားမဟုတ်ဘူးလားဆိုပြီးသူတို့ကငယ်ကျိုးငယ်နာတည့်ရဲ
ဒီလက်မခံလူပစ္စည်းဖရာရွေးကောက်တဲ့သူကရွေးကောက်တဲ့သူပဲမေရှိယမေရှိယပဲလက်မခံတဲ့သူကတော့ဟေရုမင်းကြီးဆိုလို့ရှင်သူကယေရှုကိုတွေ့ချင်တယ်ဘာလို့ဖို့လဲနမိတ်လက္ခဏာပြစေချင်တဲ့သူကသူကကြာပွဲတွေကြည်အရန်ဝါသနာပါတယ်သူတို့ကတော့ဘွဲကြီးဆင်ကြီးမှာထားပြီးတော့မှလူလူချင်းနဲ့ဘန်းလုံးခိုင်းတယ်အဲ့ဒါကိုကြည့်တယ်နော်ခရစ်ယာန်တွေကိုချင်းသေးစာကြွေးတယ်အဲ့ဒါကိုကြည့်တယ်သူတို့
က်ခံတဲ့သူကတော့ကောင်းကြီးရတာပေါ့အာမင်ပြီးမှရှိရပြောင်း prophet ကတော့ prophet ပဲလို့ပြောရအောင်တနည်းအားဖြင့်ဖျားရဲ့လူကဖျားရဲ့လူပဲဒါပေမဲ့သင်မျက်နှာသာပေးတာမပေးတာကသူ့ရဲ့ prophet ဖြစ်ခြင်းကိုထိခိုက်မှာမဟုတ်ဘူးသင်ရဲ့ကောင်းကြီးကပဲအာရော့ပါသွားနိုင်တယ်ကျွန်ုပ်ကခွင့်ခန်းကြီးလေးငယ်20နှစ်မှာထိုးသူအပေါင်းတို့သည်ကိုရော့ကိုဝန်ခံ၍တင့်တယ်လျောက်ပတ်သောနှုတ်ထွက်စကားကိုအံ့ဩချီးမွမ်းလျက်ဤသူသည်ယောသတ်၏သားမဟုတ်ထုံလောဟုဆိုကြ၏လက်သမားသားကဒီလောက်ထိပြောနိုင်စရာအကြောင်းမရှိဘူး။အော်လက်သမားသားကဒီလောက်ထိဟောနိုင်စရာအကြောင်းမရှိဘူးလို့သူတို့အားသင့်ပြီးတော့မှပြောကြတယ်။အဲ့ဒီချိန်မှာယေရှုကလည်းအကယ်၍သင်တို့သည်ပုံမမာကိုဆောင်လျက်အချင်းစေသမားကိုအနာကိုငိမ့်စေလော့ငါတို့ဒီသတင်းကြားဒီအတိုင်းသင်သည်ကပေးအောင်မြို့၌ပြုသည်မြတ်သောအမှုရာတို့ကိုကိုနေရင်းမြို့၌လည်းပြုပါဟု၍ငါအားပြောဆိုကြလိမ့်မည်တို့တော်လည်းငါမှန်ဆိုသည်ကအဘယ် prophet မြတ်မိမိနေရင်းမြို့၌မျက်နှာမရတတ်ကပေးအောင်မှာပြုတဲ့အတိုင်း तू ကအဲ့ချိန်မှာနာဇရက်မြို့ကိုပြန်လာပြီး तू ရဲ့ဒေတာ तू ရဲ့ကြီးပြင်းခဲ့တဲ့နေရာကိုပြန်လာတဲ့အချိန်မှာပြောတဲ့စကားဖြစ်တယ်မင်းတို့ပြောပါလိမ့်မယ်တဲ့ proverb ရှိတယ်တဲ့ဆိုရွေးစကားရှိတယ် physician ဆရာဝန်ကြီးတဲ့တမတော်ကြီးတဲ့ heal yourself ဒီခါလေးမှာကျွန်တော်တို့ဖခင်ရဲ့လူတွေကိုဝေဖန်တာရမ်းတော်တယ်အာကျမ်းမာခြင်းနေပြောနေကိုကိုယ်တိုင်နေကောင်းပါအောင်နေကောင်းပါအောင်ချမ်းသာခြင်းနေပြောနေကိုကိုယ်တိုင်ရင်ဆုံးချမ်းသာပါအောင်ဒီခါလေးမှာမှတ်မှတ်တယ်ဖခင်ရဲ့လူတွေကအရင်ဆုံးကောင်းကြီးရတဲ့သူတွေပါဖခင်ရဲ့လူတွေကအရင်ဆုံးချမ်းသာတဲ့သူတွေပါဒါပေမဲ့ကျွန်တော်တို့လောကမှာအသက်ရှင်နေရတာဖြစ်တဲ့အတွက်အခြေအနေပေါ်မှာမူတည်ပြီးဖခင်ရဲ့လူတွေကိုကျွန်တော်တို့မဆုံးဖြတ်ဖို့အသေးရေးကြီးတယ်သခင်ယေရှုကိုယ်တိုင်မှာပြောဆိုတော့အချင်းစေတမကိုကိုရင်ကျမ်းမာလိုက်ပါအောင်အနာရောဂါညင်းချင်းတွေလျှောက်ပြောမနေနဲ့အောင်ကိုကိုရင်ဆုံးကျမ်းမာအောင်လုပ်အောင်လို့ပြောလေးရှိကြတယ်တဲ့အဲ့တော့သူတို့ခင်မှာပြောတဲ့စကားပေါ့ဆိုတော့အဲ့ဒီစကားတိုင်းမင်းတို့ငါ့ကိုပြောရင်ပြောလိမ့်မယ်တဲ့ကပင်းအောင်မှမပြုတဲ့အမှုတွေကိုလုပ်ပါအောင်ကိုနေရင်းမြို့မှာလုပ်ပါအောင်လို့ပြောလိမ့်မယ်ငါမလုပ်နိုင်တာမဟုတ်ဘူးလက်မခံကြတဲ့အတွက်မဖြစ်နမိတ်လက္ခဏာမှာဖြစ်တာပါလို့သူရှင်းပြနေတာဖြစ်တယ်ဒါကြောင့်ဖခင်ရဲ့အဖြစ်တော်ကိုမမြင်ရတိုင်းဖခင်မတတ်နိုင်တာမဟုတ်ဘဲနဲ့ကျွန်တော်တို့ကအစင်တင့်မဖြစ်သေးလို့ကျွန်တော်တို့ကအယံတင့်မဖြစ်လို့ကျွန်တော်တို့လက်မခံလို့ကျွန်တော်တို့ကမမျော်လင့်လို့ကျွန်တော်တို့ကမတောင်းတလို့ကျွန်တော်တို့နေရင်းမြို့မှာဘုရားကအလုံးမလုံးနိုင်တာလေဖြစ်နိုင်ပါတယ်လို့
ကျွန်တော်လည်းယေရှုကငါ့ကိုယုံကြည်တော်သူတွေငါပြုတော်မှုကိုပြုမယ်ထို့ထက်မကကြီးမားတော်မှုကိုပဲပြုမယ်လို့ပြောတဲ့အတွက်သင်ရဲ့မြို့ရောက်ပြန်သွားတဲ့အခါမှာကြီးမားတော်တက်တည်ဖြစ်တဲ့ဘုရားခင်တို့ပြုပါစေကျွန်တော်မွေးဖွားရကလေးမျိုးရောက်သွားတဲ့အခါမှာလူ 今天大约几多亩股票开那边，所以讲那路，今天大面比较节制，起码米的。路米啊嘛，conference嘛，路的人拉路，你那大家的路么收入呗呢？就是收入那个，路也得包的包话个，过江湖第一庙园的嘛，你那也不人开开的。那讲嘞，pastor appreciation day是吧？就那如果啥团的没问呢，个爸妈，等到娘娘说个，东边的个，端进来不空间不带呢，过也等我下呢，你这都话，那是个，hello 下，hi，hello 下嘛，大家都端呢呢，么地来钱嘛，也等我敲上个也供多的对，都对，得也累了嘛，就那路供票铺钱么他的看嘛，供票铺对没得的。那讲，等到的呢，等到的窟窿钢筋要不多钱去的对，个爸端嘛是的，等到的个，pastor供票钱，等你呀片，local church嘛，你这都话，就那如果票数的都够，票数不，个啥子那不，等你那啥子那不嘛，得不
Amen. Yeshua Kapi nama lu deh ya, di mana lu balal lu minum pioli mana? Ngaman sudika, ngaman lu nenam aku minum apa lemakan lu, minum apa ni nama pilu, minum apa macuju lu, ngaji ni minum apa ngah, nama lekana lu nenam aku, lu nenam apa? So ngaji nasi ngaman, ngaman supian dika, pasti ya no, ngaman supian dika. ขณะยะถาเนาะอิตรีละမျိုးတဲ့မှာလဲမုတ်ဆုံးမှရှိမှာပဲเนาะမုတ်ဆုံးမအများကြီးပဲနိုင်ငံတကာမှာမုတ်ဆုံးမှရှိရအဲကျွန်တော်တို့မြို့ရွာတွေမှာမုတ်ဆုံးမှရှိရအီတရီလက်ထက်မှာဖခင်အသုံးပြုခဲ့တဲ့မုတ်ဆုံးမတယောက်ကတော့သူဟာအီတရီလူမျိုးမဟုတ်ဘူးသူကတပါးမျိုးသားဖြစ်တယ်ဆက်ဖတ်ရအောင်တိုးတော်လဲထိုမုတ်ဆုံးမတယောက်ရှိရာတို့မြားအီလီယာကိုဆေလွတ်တော်မူဇီဒုံပြီးဇရဒမျိုးသူဖြစ်တော့ မုတ်ဆိုးမတယောက်ရှိရသူဆေလွတ်တော်မူ၏အဲ့မှာမီလီယံနဲ့ချီပြီးတော့တန်းနဲ့ချီသိန်းနဲ့ချီမုတ်ဆိုးမတွေရှိမှာဖြစ်ပေမဲ့ဂျူးလူတို့မျိုးထဲမှာဣသရေလလူမျိုးထဲကမုတ်ဆိုးမတယောက်စီကိုမြအီလီယာကိုမဆေလွတ်ဘူးဒါပေမဲ့တပါးမျိုးသားဖြစ်တဲ့ဇီဒုံပြီးဆိုတာကအမြဲတမ်းပုံကန်တဲ့မျိုးဇရိတမျိုးသူဖြစ်တဲ့ထိုမုတ်ဆိုးမစီနာမည်နောင်မှမတတ်မတင်ထားဘူးအညာတော်မျိုးသမီးတယောက်ပဲ
ဒီနေ့မှာကျွန်တော်တို့ဘုရားခင်ကကျွန်တော်တို့ဆီရနေစုံထုကိုတောင်းတဲ့အခါဒါမှမဟုတ်ဘုရားရဲ့လူကိုဂုံပြုတ်ခွင့်ရတဲ့အခါမှာကျွန်တော်တို့ကတန်တဲ့လူတွေကနောက်များစွာသောမဟုတ်ဆုံးမှအများကြီးရှိတဲ့အဲထဲမှာမှထိုဇာရဏမြို့သူကိုမှရွေးကောက်တာကဘုရားရဲ့ကျေးဇူးတော်တသက်ဖြစ်တယ်ဒီနေ့ကျွန်တော်တို့ကဘုရားရဲ့လူတွေကိုဂုံပြုတ်နိုင်ရတော့ခွင့်ကိုရရှိနေသေးတာကကျေးဇူးတော်ဖြစ်တယ်အ
อีตรีลาမျိုးနိုင်နူနာဆွဲသောသူအများရှိကြဤတိုးတော်လဲနေမန်မိရှိသောရှုရီလူမတပါအဘယ်သူများတန်ရှင်ခြင်းတို့ဘုရားဟုမိန့်တော်မူ၏သူတို့နားမှာရှိနေတာပဲအီလိရှဲကနူနာတယ်လည်းရှိမှာပဲတေချာပေါ့နော်အဲ့တော့ဒါမဲ့အဲ့ဒီနူနာတယ်တယောက်ကများအီလိရှဲစီကိုအနာပြောက်ခြင်းလဲဆိုပြီးလားချင်းကတ်တာမရှိဘူးအိုးအဝေးကနေရှုရီဘိုလ်ချုပ်ကြီးနေမန်ကအဲ့အိမ်မှာရှိတဲ့ဟေဘရန်မျိုးသမီးလေးဂျူးမျိုးသမီ
sin bo chou ji ni man ga cha ti de kan ma le saung ni a myai ne elisha si go su taung la khan ba de da chang elisha si ma nu na de pyaung nen ne be dei ma shi da mho be ne tu go la bi su taung ma khan cha lo da kaung ji ma ya da phit de da chang di ma takin yeshu ko ro dai ho ga de sa ga no takin yeshu ko ro dai byo ga da elisha le tat ma i tu la myo de ma nu na de a myai shi de ကျွန်တော်တို့ဒီအချိန်မှာလည်းပြဿနာမရှိတဲ့လူတယောက်မှမရှိဘူး။ဒါပေမဲ့အဲ့ဒီပြဿနာကိုဖျားရဲ့လူစီကိုခေါ်ဆောင်လာသလား။ကျွန်တော်တို့နူနာတော့မဆွဲကြဘူး။ဒါပေမဲ့ကျွန်တော်တို့မှာအဆက်တကွဲဖြစ်စရာเนาะကျွန်တော်တို့ဖုန်းကွယ်ခြင်းနဲ့ဒီနူနာတဲ့ဆိုတာအဲ့ဒီခေတ်တုန်းကဘယ်လောက်တောင်မှရှက်စရာကောင်းဘယ်လောက်တောင်မှယွန်စရာကောင်းလဲဆိုတော့တည်သွားပြီဆိုရင်သူ့ကိုမြို့ပြင်ထုတ်ထား
Tapi nampak tumbuh muda benar. Tetapi long kuih aroma. Tapi yang tua pun nama ni nanti belum ya benar. Terus tambah hari ni ama. Tapi buat ten ha biro ama. Kalu re nuna dega ini ama lah biro ama leh ini benar salum ya u. Lapor itu dia away biaya tua ama terus ohip biro ama. Tapi yang pula re tua euro semua terus tua euro lah. Terus aku kilo disposal desi esoi no. Bagian kuih aku dia penting mahu dekari lebih ama. Adik kita orang bagian ini tengah solusi ni, adik nuna dari pihak tarik bagian tu, belau dalam mah hygiene, belau dalam mah sejauh, belau dalam yang ini pihak awam ni ramai tu. So, adik lo cini mugo, jauh jauh ni dek ni mana, di dalam tarik ni mana, jaya ilusi tu, awam lah sura tu asong piala. Itu dia bima nuna dari masih lom hobi, dah ini suri piala nuna dega, piala ilusi la cengkat eh. Elo tu aku ni jadu aje. Ajo. Jadi na si dah garo tujuh eh, tapi pihasi itu cengkal lah sura ga. Si tua lah ni pemah, piang ni doma si pare. Nama siapa piang? Biar tanah sini di dalam ini ni lu piang no. Amen. Piang udah ye sudah doma. Piang lu siu cengkap ba. Sudah doma. Piang si mah anna ba. Dah soin piang lolo ma si pare. Di dalam yuma nuna dua ni nyai si dolle be. Nima lu korre suri luga dalih. Tan sen sen do ilishe leh mana? Tan sen sen do yokeyare. Ada bajang le. Jono luga melakkan lu. Jangan orang ayah lugu, ayah mah itu yang dimulai kan. Ayah lugu Elisha, lemah kamu. Tajang, mana yang solusi? Elia cuit awal itu mah Elia winnya, Elisha bawa mata dia out, terus ni ni arah, ni watin tip ni ni arah. Tapi me still, nuna de dia umnya agama Elisha si mah sudah angkat aku, betul ya bu. Ni mana dah ni, tan sen sen tu, ya ke arah. Tapi so ini di zaman nak kuliah ni, Elia jangan jangan orang ni tak bila cebi cime soye. Maya jen tadinya sahaja kanji kuni angge kuni kani secau ma. Nampak mana momi awa dojang cawye kancau lei. Toka tarap piye nukubat do di yau ladika. Ten talo zidong bi zai tamu do tawye nilo. Tumu nai nido muksoma tiaw di tingu cuy mimi cang ngama tabi bihu mendo mudi tai. Cuci bang ngama tabi bi. Kuraga mata resui pihgu pihlar. Amin. Kiri cang nama niba. Jiao ngama tarai lupa orang itu. Kala entah kala pada orang cia mana dia jenya ni dia, atau ni mungu lapor eh, kiri cawan ni jitau yalah. Ini aga tuah lu am hobi tuah, tu le bribe sih dia tu dia, simbian dia ni dealo ni dia tu dia apa tuah. Nengen nasi lolo ni dia tu dia apa. Tu ni ni cime soin, orang ni kan pobi lo aku sih kau dah lah, senang aja sih. Mau pihaga kiri cawan tu tu kiri cawan tuah le. Jiao tumbi pobi macam koro. Hau malay lo bakuro, cia sura miuga, eh lom yo labi lo mad gurga lapo bo nene dada. Si je, si su mesu tu miah hari mianan ko, tu miah hari kolong teh dua dada tu. Dalam damro sih, elu seni dijai lapo mad tinya, alau si lo lah senang dah si je. Dalam peyam malay so yen, tinya, wenye mad si do teri sampi de, cia apsi lezi, peyaga malay so yen, yau yau lah mapsi de. Peyam pepo cene so yen, adi delivery company ya nilo miara. Pihak tua posui indahnya apa maksud dia? Di ni Yesus nama orang kanek pihak yang kedido, di indahnya pihak yang lapu wasi. Hallelujah, amen. Lepas tiu ne, amen tiu ne, ya jemah ya lima. Pablo suruh jangan ruga. Adi delivery boleh ni amat sini boleh jijau. Nak kamu suruh apa? Arabe. Elia kata kiri cawan nama menyusui, mana jenya ada jenya labi cia. Tu lari, shalom tiu. Aima tu ka message pu biar ma, Mr. Elia, we attempted delivery 2 times, no, aima masih ada dua post office ko latuk balu sahih tak mampu hou, so piah tarai ni mana dia bu ye, piah marharis gaul jenar ti tar tapu yeji barai, Hallelujah, di ni ma piah cincah tarai ni ma piah pule kauji di lekha yasih bu, piah keng kauji bebasi, tapi piah cawe kan caw dua lek kama. Jangan lu tin hara kan? Oh, cawu ikan cawu tu le tanah barai tu ni apa yang orang meh tu jaga masih jauh lu tin nama bu. Eri cawu ikan cawu daga le Elia go, naut desing go, move po, naut ni aku piang bu tu eh change thare change silu dah cawu ikan tu ara. Mau bu soin, eh cawu ya ber, no beroma kama mau piang makan kain soin. Amin. Piang kena piang lu go ni a sui kain naga, eh ni ama tu ye kauji masih jauh lu, eh ni ama piang eh change pi tu aru le pi nanti lu, tapi kan ni le mau semua kan. Pihak mahathari sekarang lupa tu, yang tu nalungan ni sah ni dia tu, ada imit dahsu mah kauji jauh tu, pihak elu asyik ya lah cipte, amen. Lepas tu dia tu nampak orang penting bawa, alleluia. Nampak, cawu ye kan cawu ni asyik ramah be, pihak kengah zaidam nyuma,
သူစကားကိုနာခံမဲ့မုတ်ဆိုးမှာရှိနေပြီဆိုတဲ့အတွက်အေလိယာကိုခေါ်ထုတ်တာဖြစ်တယ်ဒီနေ့အဲ့ဒီမုတ်ဆိုးမကတင်ဖြစ်ဖို့အရေးကြီးတယ်အဲ့ဒီအေလိယာကအေလိယာရဲ့နာခံမှုကိုတင်ရှိဖို့အရေးကြီးတယ်ကြကုတ်ကြဲကိုင်ကိုတော့ဒီအနေအမှာကိုတော့ခိုင်းထားတာနေပါအောင်မယ်မရဘူးဘုရားကချောင်းရေပါခံချောက်စေတယ်မထွက်လို့မရအောင်မချွေလို့မရအောင်ဘုရားကမတွားလို့မရအောင်ပြောလာတဲ့ခါမှာကျွန်တော်ကစကားနား
ตัวมิวนายนี่ตัวมุสโซมาเตียวดีติงกูจุ้ยไม่มีจังงามาทาบีหูไม่นอนมุดได้ติงอ่ะเล่ายาพูดอันด้วยกัมปนีเซกูกูน้องน้องมันสแกมปนีอ่ะคุณน่ะเสียแต่เทียวเนี่ยเสียไม่รู้เปล่าติงกูข้ามแม่ดูเตียวไปรู้รับเช็ดเลยติงกูเล็กข้ามแม่ดูเตียวไปรู้รับเช็ดเลยเอลี่ยากระแสเด็กกาลามาอินดังกาลาปนุสาบุยอันด้วยมุสโซมาอันยาไอชีเดจาร์เรมามาพยายามเตียวตัวมุสโซมาอยู่ไรเด้เตียวส่วนหลงเล่าบาบี อเมนแต่การตักเช็ปปุ้ยมีส่วนไหมลงเล่าบาบีอเมนอัปรูเวลตะคุยยาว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 มีส่วนไหมลงเ
ဒီလူကငါနဲ့တွေ့လို့မဲ့သူဖြစ်တယ်ဒီလူကငါရဲ့ကောင်းကြီးဖြစ်တယ်ဒီလူဒီငါနဲ့ရေရှည်လက်တွဲရမဲ့သူဖြစ်တယ်စသဖြင့်ဘုရားခင်ကပေါ်ပြလာတဲ့ခါမှာတော့ရှင်လင်းစွာတရားမှာဖြစ်ပါတယ်ရှုပ်ထွေးနေသောသူများရှိရင်ဘုရားခင်ကရှင်လင်းသောသဘောကိုပြပါစေဖျားစီကလာတာကရှင်လင်းသောသဘောရှိတယ်ကြောက်တတ်သောစိတ်ကိုမပေးဘူးတကောပါသောစိတ်ရှင်လင်းသောစိတ်နဲ့ချစ်တတ်သောစိတ်ကိုပဲဖျားပေး
Bama, time of your chachim, ye you guess or aikima, mom, you are luma, ye shanida. Bayani yamale, a yanka kere galama, to tau ye dread to you vote to any de chimabe, the pan, he wait, mount the pay, then lena, you get balo, so bien li, then tibi does a la liva. Dame, general, bao, beyond the lesser up. General ye, gas site chingale, bayai luo, compute, put, goma pupil, reason malone lau. Tapiojene. General Gasai Nide Chingale, Gasai de Chowing Ale, Piao, Pialu, Magon Pu Ya Magon Goma Pu Portway, Lone Loud De Chang Dachet Kum Hose or Georgian. Ah, Janoa Kakere, Janoa, Janoa, a Yan Chute, Janoa Chamanga, a Yango, Wingo Yan Nede, Hobo. Janoa Nico Diazo into my Jesu, a Chimansia, Machida Chima, Gonson Labio, my Chuchin, the Chuwe Labioma, a Muras or a paper of my Chuchin, a Jesu, a Chimanga, to the Altura Tibure. ကျွန်တော်တို့ရဲ့เนาะဖျက်ခဲတဲ့ခြေစွတ်ချင်းမွန်းတဲ့ဟုံးဆဲမှာကျွန်တော်ရောက်ခဲ့ဘူးတယ်။ဘာမှတုတ်ကျွေးစရာမရှိတဲ့အတွက်ဟိုမှာမဲဇလီဖူးတွေကိုတုတ်ပြုတ်ပြီးတော့မှမြေပဲထောင်းပြီးတော့မှကျွေးပြီးတော့မှဟုံးဆဲမှာအဲ့ခံတဲ့ဟုံးဆဲလေးနဲ့ကျွန်တော်ရောက်ဘူးပါတယ်။ယနေ့ကျွန်တော်တို့ရဲ့ကတ်ဆိုက်ချင်းကျွန်တော်တို့မှာချုပ်တဲ့အတိုင်းဖျားလူကိုဂုံမပြုတ်ဖို့တ
song phyat pe ni da phit de da chang chan lo tho mouk so ma ga tu ma shi su me su mong ta phe ko set phat aw no mai ma ga le mai ma tin yi phya khin thaw ra phya tet shin naw mu ti a dai tu ga daw ma thaw ra phya ko ma ti thi lo da ba myo da so a te ja de chan jama ru ku kwe de thaw ra phya khin a tet shin ne dai phya ye lu a tet shin ne dai ma pyo be ne tin phya a tet shin ne dai de tu daw ma tet shin ne phya ko ma ku kwe te khin ma ဖျားရဲ့လူကိုကြိုးဆိုတာအဲ့ဒီနှလုံးသားဖျားကြိုက်တဲ့နှလုံးသားဖြစ်တယ်ဟာလေလုယာကျွန်တော်တို့ကမွေးကလေးကယုံကြည်သူမိသားစုမှာကြီးပြင်းလာပြီးအခုချိန်အထိဖျားခင်ရဲ့အသက်ရှင်ခြင်းကြောင်းဖျားရဲ့လူတွေရဲ့အကုန်ပြုရမယ်အကြောင်းရင်းကိုနားမလဲသေးတဲ့အတင်းတော်များများစွာရှိသေးတယ်ဒါပေမဲ့ဟာလေလုယာတင်းတော်ကောင်းကြီးခံစားရတယ်ကျွန်တော်တို့ကိုထိုကဲ့သို့ပြုစုတော်ဝိညာဉ်တော်ဖျားကိုလက်ခုပ်တီ
ကျွန်တော်တို့ကဘာလို့ဒီလိုမျိုးဖြစ်လဲဆိုတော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 ့ဒီလိုမျိုးဖြစ်လဲဆ
ဒီလူရဲ့ဖရာတက်ရှင်တယ်အာမင်ဒီဖရာရဲ့လူရဲ့ဖရာကတော့တကယ်တက်ရှင်တယ်ဆိုတာကိုထုံမဆိုးမှသိတဲ့အတွက်ဖရာရဲ့လူခိုင်းတော်သူကယုံကြည်ခြင်းနဲ့လုပ်နေတာဖြစ်တယ်အေလီယာကမစိုးရင်နဲ့ဖရာရဲ့နမိတ်လက်ကလူရခံနေတိုင်းမှာစာတန်ကကျွန်တော်တို့ကိုစိုးရင်ခြင်းထည့်ပေးတယ်ဖရာရဲ့ကြီးမားတဲ့တကားဖွင့်လင်းခြင်းမရောက်လာခင်တိုင်းမှာစာတန်ကကျွန်တော်တို့ကိုအကြောက်တရားကိုထည့်တယ်စ
ဖျားခင်ကအလုံးလုံးလာပြီဆိုရင်တော့နေချင်းညချင်းဖျားကလွံ့မြောက်စေမှာဖြစ်တယ်ယေရှုနာမနဲ့ဝန်ခံတယ်မြန်မာပြည်ကြီးပေါ်မှာစိုးရင်ချင်းအားလုံးယေရှုနာမနဲ့ဖယ်ရှားတယ်အကြောက်တရားတွေအားလုံးယေရှုနာမနဲ့ဖယ်ရှားတယ်တကိုးပါတော့စိတ်ချစ်တတ်တော့စိတ်ကိုယေရှုနာမနဲ့ဆေလွတ်ပါတယ်ဟာလေလုယာအာမင်အေလီယာမစိုးရင်နဲ့သင်ဆိုသည့်တိုင်းတွားပြီးပြုလို့တို့ရတွင်ငါအဖို့မုံပြားငယ်တပြားကိုအ
Lady first mashiula. Now be chote de dugo, kunyama mhula, labiami manega jano pioge drube, Yurasha Kairos masai chan a chato shimo no ale, not the Nadu simu yai kwere chima, dago sine da beam gonga, luwede du kunya, myomu camping a lochina, managamo, loba jira. Druga lingena, druga piacochina. No, Mosomari go beam lulu, sine da beam lulu, druga jarin, a piasajin, a kajaro. Jana matija biola dua, kore twed, araja, diao biora. So, Yura Shakayudo Luno, Damroche, General Machama de Durilumio, the Sien Tare Kunibu, a Changpia Biroma, Losane, Lucia, China, and Eso, Diniama, Di Mosoma, Muete, Nida Mosoma, Ziane, China, and Ye, Piana Mago, Top, Piana Mago, Luetonza Lobby, Piana Makuron Lobioma, Di Mongo, Tu Mulu, Saya de, Tu Mulu, Down Yet de Lubiosia, General Di Lubiolo. ကျွန်တော်လာပြီးတယောက်စီတန်းလာပြီး11ကြီးပြီလာတောင်းမှာမဟုတ်ပြောချင်တာနှုတ်ပတ်တော်ပြောနေတာဖြစ်တယ်အချိန်နဲ့ဘယ်လိုအချိန်နေရှိနေလဲဆိုတော့เนาะအချိန်နဲ့ဘယ်လိုရှိနေလဲဆိုတော့ထုံမုတ်ဆိုးမကဒီလောက်ပြောနေပြီးမုတ်ငယ်ဘယ်မုတ်ငယ်ကားတဲ့လက်တစုပ်စာပဲရှိတယ်နော်တဲ့အာပြီးတော့ဘူးနိုင်လဲစီအနေငယ်ပဲရှိတယ်တဲ့တားငယ်နဲ့မုံစားပြီးတေမလို့ပဲသူတို့ရဲ့ the last meal เอเลียดาวน์เนี่ยยัดเสร็จไล่ตาพญาเอลูอ่ะพญาเนี่ยตั้วเลยส่วนดิเราดอกตูเยมยัดเสร็จตําบาวุโลเวฟันแม่ลูอ่ะอายไปอะคูคิโซเชียลมีเดียเลยเหมือนสวยไอ้มาปลูปิ่มมีอท้องคันอ่ะไปไอ้มาเอเลียเพจก็รอบล็อกผิดตัวไปดาใบแม้พญาตูคณะๆแล้วเอเลียดูโลไม่หลุดป่าวพญาค้านได้เฉยมาหลุดตาไอ้โหลเวจนเราสิโหเลยพญาอ่ะคณะๆดุขะไปมาหมดไอ้โหลไอ้โหลปုံสันเนี่ยคณะๆลามาだแม้ตะคามาติ้นสิโหยောက်ลาเลยสวยไอ้ล่ะเตชาเลยติ
ဒီလိုမျိုးမှာရှိတဲ့အခြားသောမဟုတ်ဆုံးမနေနဲ့မတူသောကြောင့်သင်ကအဲ့ဒီကောင်းကြီးရတာဖြစ်နိုင်ပါတယ် Amen Amen အေးလီယာကမစိုးရင်နဲ့သွားမဟုတ်သွားဖို့ပြီးရင်ငါနဲ့ငါအတွက်အရင်လုတ်ခဲ့ပြီးတော့မှသင်နဲ့တင်းရဲ့သားဖို့လှုပ်လို့လုံးမနေနဲ့အဲ့မုံတပြားနှစ်ပြားငါရင်စားလိုက်မယ်ငါဘဲဝါပြီးတော့မဟုတ်ဘဲနဲ့သူပြောတဲ့အချိန်မှာဝင်ခံတဲ့အထဲမှာသူတို့အတွက်ကောင်းကြီးပါတခါလဲပါပြီးသားဖြစ်တယ် Amen တဲ့နဲ့တင်းရဲ့သားဖို့လှုပ်လို့ကိုတော့ဒါလေးနဲ့စင်ပါဇန်နံပါတ်နော်ဆရာကိုကြွေးပြီးရင်ဘယ်လိုလုပ်ကျွန်တော်တို့ကစားလို့ရမှာလဲမမေးရှာဘူးသူမျိုးသမီးကတော့ဖခင်ကဘယ်လိုမှားလဲဆိုတာကျွန်တော်အရန်စိတ်ဝင်စားတယ်နော်ဖခင်ကသူ့ကိုကြိုမာထားလို့ပြောတဲ့အတွက်ဖခင်ကဒါတိတိကျကျမှားထားလို့ပေါ့မဟုတ်လို့ရှင်ဒီစီစုမဲ့စုလေးကိုဘယ်သူမှမသိတဲ့အဲ့ဒီဖခင်ရဲ့လူလို့ပြောတဲ့သူကိ
ောင်းဘုရားရဲ့နှုတ်ကပတ်တော်ကြားနိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။ဒါနဲ့အဲ့ဒီမုတ်ဆိုးမအောင်ပါပြောလဲဆိုတော့ဣတိလမျိုးရဲ့ဘုရားခင်ထာဝရဘုရားမိန့်တော်မူသည်ကထာဝရဘုရားသည်မြေပေါ်မှာမိုးရွာစေတော်မူမူတိုင်အောင်အိုးနိုင်ရှိတော်မုံညက်မကုံရှိရဲ့ပမာဏအဓိကမကြတော့ဘဲမကုံတာအရေးကြီးရနော်အာမင်မုံလားမုံငါးလုံးနဲ့ငါးနှကောင်အရေးတွက်နဲ့တွက်လို့ရှိရင်ရည်စရာပဲတကယ်ကိုရည်စရာဘလို့မှမလောက်နိုင်ဘူးဒါပေမဲ့သူ့ရဲ့အကောင်းမြတ်တဲ့ဟာတော့အစောင်းနဲ့ငယ်တော့လဲအဆုံးမလွန်ကြီးသွားလို့ပြောသလိုပဲမကုံဘူးဝေတယ်မကုံဝေတယ်ဝေတယ်နောက်ဆုံးဘိုက်ရိုက်စားပြီးတော့အပိုဆက်နှစ်တောင်းကြံခဲ့တယ်အဲ့ဒါပါလေမကုံတဲ့ဘိတ်တဲ့ဖြစ်တယ်
ကျွန်တော်တို့ယုံကြည်သူတွေကအဲ့လိုပဲဖခင်ထောက်ပံ့ခြင်းကသူများတွေတမန်မျိုးသားတွေလိုမယုံကြည်သူတွေလိုအရင်ချမ်းသာကြီးကြီးတဲ့ချမ်းသာသားဆိုတော့မဟုတ်ဒါပေမဲ့လိုတဲ့အခါမှာမကုံတဲ့ကောင်းကြီးအဲ့ဒါရေးကြည့်တယ်ဟာလေလုယာထုတ်ပိတ်တိတ်တင်ပေါ်မှာတက်ရောက်ပါစေထုတ်ကောင်းကြီးကျွန်တော်တို့ပေါ်မှာတက်ရောက်ပါစေလိုရင်လိုတဲ့အခါမှာထုတ်သုံးဖို့ရှိနေအဲ့ဒါရေးကြည့်တယ်ဟာလေလု
lose your mom. Mako ne be tail of your mom. Yeah, you are. Amen, amen. Hallelujah. Yan time, you know. Jesus did it. So, oh, Monia Tega. Oh, sorry. Oh, Nashido, Monia, Mako. Yes, you are. Oh, Nashido, Monia, Mako. Puna, she does see. My yo. Amen. Not a copy of your own. Oh, Nashido, Monia. Puna, she does see. Let go to your debut. Hallelujah. ไอ้มาတော့မုတ်ဆုံးမှာတော့အရန်ကိုရပြီသူကဘုရားပြောထားတာလက်ရှိတယ်ဘုရားလူကလည်းအတီးပြုတ်ခါမှာထိုမုတ်ဆုံးမှာဒီတွားရွေးအေလီယာစကားတိုင်းပြုတ်သဖြင့်အေလီယာနဲ့တကွာကိုယ်တိုင်မှစာရွေးအိမ်သားတို့ဒီဘယ်နှကာလပတ်လုံးစားလဲဆိုတော့အင်တန်ကာလပတ်လုံးဝေါလက်ခုတ်တည်းဖျောက်ကြည့်မရအောင်အာမင် သူရဲ့အိမ်သူအိမ်သားတွေတော်တော်လုံလောက်တဲ့ကောင်းကြီးရဘယ်မှာရှိလဲဆိုတော့ဖခင်ရဲ့စကားကိုနားခံခြင်းနဲ့မှာရှိတယ်ဖခင်ရဲ့လူကိုဂုံပြုတ်လိုက်တဲ့ချိန်ဖခင်ရဲ့လူကိုဦးစားပေးလိုက်တဲ့ချိန်ဖခင်နာမအဖြစ်သူပေးကမ်းလိုက်တဲ့ချိန်မှာဘူးနိုင်စီမရောအိုးနိုင်ရှိတော်မုံညက်မကုံဟာလေလုယာသင်ရဲ့စုဆောင်ငွေတွေအရန်များခြင်းများများမှာပါသင်ရဲ့ဝင်ငွေတွေအရန်များခြင်းများမှာပါဒါမဲ့မကု
ဒီမှာလှုပ်ပါလားလို့မင်းတို့ပြောလိုက်မယ်တဲ့။ဒါကြောင့်ဒီနေ့ညနေမှာ will you accept or reject? အိမ်မက်ယူပါအောင်တော့ရှိတာပေါ့ဒီမျိုးသမီးတွေ့အိမ်မက်ယူပါပါလေဒီထင်းတဲ့စာလေးခွေပြီးတော့မုံဖုံမဲ့စားမဲ့သေးမယ်သူယူပါအောင်ကတော်တော်သေးတယ်နော်တကယ်ကိုရှုံးနေချင်းယူပါအောင်ဖြစ်တယ်ဒါပေမဲ့ဖျားပြင်ဆင်ထားတဲ့အိမ်မက်ယူပါရောအစ်မဖျားပြင်ဆင်ပေးထားတဲ့အရာကတော့လူမျက်စိဖြင့်မမြင်ဘူးနားနဲ့မကြားဘူးသေးဘူးလူတယောက်လာပြီးမြို့ဝင်တကားဝမှာတွေ့ဆုံပြီး ဒီတစ်ခွက်တိုက်ဖို့နဲ့မုံတပြားလေးဖုတ်ပြီးယူဖို့အတွက်အဲ့ဒီအတွေ့အကြုံလေးကိုခံစားရတဲ့တခဏချင်းမှာဖျားသူပြင်ဆင်ထားတဲ့အိမ်မက်ကတော့တည်ဖို့ပဲဒါပေမဲ့ဖျားပြင်ဆင်ထားတဲ့အိမ်မက်ကတော့မိသားစုတွေအားလုံးကတ်ဆိုက်တဲ့ကာလမှာဝါဆိုတာစားဖို့ရန်အတွက်ဖြစ်ပါတယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ကတော့အိမ်မက်တွေအမျိုးမျိုးပုံဖော်ကြတယ်ကျွန်တော်တို့ပုံဖော်နိုင်တဲ့အိမ်မ
ူကိုလက်မခံနဲ့ဘယ်မုတ်ဆိုးမကိုမှဘုရားမခံတော့ဘဲနဲ့အဲ့ဒီဇရိတမျိုးသူစီကိုရောက်လာတာကတော့ဘုရားခင်စကားကိုနားထောင်မဲ့သူမျိုးသမီးကိုရွေးကောက်နေတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့အကောင်းကြီးကတစ်ခါလေမှာထုတ်ပိုးထားတဲ့packing paper အရင်မှတ်လာတဲ့အတွက်ကျွန်တော်တို့ငင်းပယ်မိတဲ့အချိန်ရှိနိုင်ပါတယ်။ကျွန်တော်တို့ကအထဲမှာပါတဲ့အောင်မသိတဲ့အတွက်အပြင်ပိုင်းနဲ့ခဏတုံးတက်ပြီးတော့မှကျွန်တော်တို့ငင်းပယ်မိတဲ့ကောင်းကြီးတကားတွေမြောင်များစွာရှိနိုင်ပါတယ်။ဒီနေ့မှာဘုရားရဲ့လူကိုအခြေအနေနဲ့မဆိုင်ပဲဘုရားရဲ့လူကိုအခြေအနေကြောင့်မဟုတ်ပဲဘုရားရဲ့တင့်အခြေအနေကြောင့်လည်းမဟုတ်ရဘူးသူ့အခြေအနေကြောင့်လည်းမဟုတ်ပဲလေဘုရားစကားကိုနားထောင်ပြီးဘုရားရဲ့လူကိုဂုဏ်ပြုခြင်းဟာတင့်နဲ့တင့်မိသားစုတွေဝါစွာစားဖို့ကောင်းမွန်သောတက်တန်တဲ့တက်ချင်မွန်တယ်လေဘုရားရဲ့ပေးထားတဲ့ကတိတော်ဖြစ်ပါတယ် Will you accept or reject သခင်ယေရှုဘင်လင်နာဇရက်မြို့မှာနာဇရက်ဒေသမှာနမိတ်လက္ခဏာလှုပ်တင်းတလောင်မလှုပ်နိုင်ခဲ့တာတော့လက်မခံတဲ့သူတွေကြောင့်ဖြစ်တယ်အဲကြောင့် HIC ကျွန်တော်တို့ကတော့ကိုရောကိုလက်ခံရအောင်ကျွန်တော်တို့ကတော့ဖခင်ရဲ့လူတွေကိုလက်ခံရအောင်ပျောက်စီတန်ဖျားရှင်ကောင်းကြီးပြပါစေ။